မန်ငရဲကလွတ်လာတာအခုဆိုရင်3ရက်ရှိပါပြီ။မန်နေရနေထွက်လာတော့ကမီနာမာတို့ဟာမစ်ဆူဘာကသူတငယ်ချင်းဖြစ်ကြောင်းပထမတစ်ခါတော့ကလည်းမကင်နိုင်ခဲ့တဲ့အကြောင်းပြောပြပါရစေ။ကဲဆိုးတာကရရှိဖို့ဖြစ်ပြီးသူ့ကိုလိုက်ရှာနေတဲ့ငါးတွေကသူ့ကိုပြန်တွေ့သွားတာပါပဲ။ငါးနှစ်ကောင်ကဟန်နာကိုရဲ့လက်ထဲကနေရရှိဖို့ကိုကယ်ပေးမယ်လို့ပြောပြီးရရှိဖို့ကတော့ငါးနှစ်ကောင်ကိုကြောက်တာကြောင့်အပင်မော်အောင်တက်နေရပါရစေ။ငါးနှစ်ကောင်ဟာရရှိဖို့စားလိုက်တဲ့ငါးအကြီးကွန်ရဲ့ပိုင်ရှင်ရီသူမဆာမာရဲ့အစီအကံတွေပါ။သူတို့တခင်ရဲ့အကြီးကွန်ကိုစားလိုက်တဲ့သူမို့ရရှိဦးကလည်းသူတို့ရဲ့တခင်မသူတို့ရဲ့မင်းသမီးလေးလို့ပြောပါရယ်သူတို့လောကစီတိုက်လာမယ်ဆိုရင်မင်းသမီးလေးလို့ထားမှဖြစ်ပြီးယောက်ျားလေးမှန်သမျှကိုလည်းညှို့ယုံနိုင်စွမ်းရှိမှဖြစ်ပါရယ်ငါးရီဟာဟန်နာကိုနဲ့ရရှိဦးတို့ရဲ့ဆက်ဆံရေးကိုစောင့်ကြည့်ပြီးခဲ့ပြီးဖြစ်ပြီးဟန်နာကိုကကြမ်းတမ်းလွန်းနေရရှိဦးအကြောင်းကိုတော့မပြောဘဲရရှိဦးရဲ့နှလုံးသားကိုအသုံးချနေတဲ့သူလို့ငါးရီဟာသုံးသပ်ပြပါရယ်သူတို့ရဲ့တခင်မရေသူမဆာမာဟာရုပ်ဆိုးဝင်မဲ့စိတ်နှလုံးထားကောင်းကြောင်ပြောပြီးဆာမာရဲ့သွေးထည့်ထားတဲ့ဘူးကိုရရှိကိုတောက်ဖို့ပေးပါရယ်။အဲဒါကိုတောက်လိုက်ရင်ဟန်နာကွန်ရဲ့ဆက်သွယ်မှုပြတ်တောက်သွားမှာဖြစ်ပြီးရေသူမဆာမာနဲ့ဆက်နွယ်သွားမှာပါ။ရေထည့်ရင်လည်းငါးအဖြစ်မပြောင်းတော့ပါဘူး။မနက်ဖြန်ကြမှာအဖြစ်ပြန်ပြောလို့ရရလို့ပြောပြီးငါးတွေကထပ်သွားခဲ့ပါရယ်။ဒီမိငွေးကိုဟန်နာကွန်ရဲ့ဟာကူးကျူတိုင်းတစ်စင်းမီလုံးကကြည့်နေရကြောင်ဟန်နာကွန်ကိုသတင်းသွားပေးလိုက်ပါရယ်။တဘာဝလုံးကိုကြိုက်မိနေပြီသူ့ကိုအဆက်ပြေးရမယ်ဆိုတာကိုတငယ်ချင်း online နဲ့တိုင်ပင်ကြည့်ပါရယ်ဒါပေမဲ့အကိန်းကန်ကရောက်လာပြီး online ကိုဖွင့်ပြောလို့ online ကလည်းငားမက်ပေးလိုက်ပါရယ်အရင်တစ်ခေါက်ထပ်ပုံများရဲ့ဆိုပြီးအကိန်းကန်ကဝမ်းသာသွားပါရယ်နောက်တော့မြေခွေးမယူကိုနဲ့တိုင်ပင်ကြည့်ခဲ့ပြီးလူသားနဲ့တဘာဝလုံးတွေဟာမယောတော့တဲ့ဘူးလို့ပြောခဲ့ပါရယ်စူချီကိုမိုရီကတော့မင်းသမီးလို့ရင်ကြောင်းလန်းမတက်ရတာမို့သွားချင်ရင်သွားလို့ပြောခဲ့ပါရယ်မစ်ဆူဘာကိစ္စနဲ့စိတ်တိတ်ခိုက်နေတဲ့မီနာမာတိုနဲ့ဘာရီစဉ်းစားနေမှမသိတဲ့ဟန်နာကိုကိုတော့ရရှိဖို့ကအကြံမတောင်းရသေးပါဘူး။တောင်းလည်းမတောင်းခဲ့ပါဘူး။ဆူချူကိုမိုရီကဟန်နာကိုကမင်းရှိမှဆိုနူးညံ့နေတာမင်းမသိစေချင်တဲ့တကူကူကိုမသိစေချင်သောနေမှာပေါ်လို့နောက်ဆုံးပြောခဲ့ပြီးငါးနှစ်ကောင်ကရရှိဖို့စီကိုပြန်ရောက်လာခဲ့ပါရယ်။ငါးပုတင်နဲ့အွန်အွန်လို့ခေါ်တဲ့ငါးအပြင်တခြားပေါ်လာတွေကိုပါခေါ်လာခဲ့ပြီးရရှိဖို့ကတော့ဟန်နာကိုကိုတန်ရောစင်မဖြတ်နိုင်သေးတာမို့မလိုက်နိုင်ကြောင်တောင်းပန်ခဲ့ပါရယ်။ဒါပေမဲ့ငါးတကောင်ကရရှိဟိုကိုရေထဲဆွဲချလိုက်ပြီးရရှိဟိုလည်းငါးအဖြစ်ပြောင်းသွားပါရယ်။ငါးအနေနဲ့ဆိုရရှိဟိုကတကယ်လှပပြီး6000မလှပတဲ့ဘဝကြီးကိုထားခဲ့လိုက်တော့လို့ငါးပုတင်ကပြောရင်ရေသူမဆာမာရဲ့သွေးကိုတိုက်ခဲ့ပါရယ်။ဒီလောကမှာဆိုရင်ကြောကြမှုရနိုင်တယ်လို့ထက်ဆွဲနေရကြောင်ရရှိဟိုကတောက်တော့မဲ့ဆဲဆဲဟန်နာကိုကငါးဖန်ပိုက်ကွန်နဲ့ရရှိဟိုကိုဆွဲထုတ်သွားခဲ့ပါရယ်။မင်းတို့ဘဝကဘလောက်ကောင်းကောင်းသူ့ဘဝကဘလောက်ဆုတ်ဆုတ်ရရှိဟိုကသူ့ကိုချစ်နေရလို့ဟန်နာကိုကယုံကြည်မှုရှိရှိပဲပြောချလိုက်ပါတယ်။ဒါကိုထပ်ထုတ်ပြပြီးတည်ကျင်လာလို့ချိန်ချောက်လိုက်တော့ငါးတွေအကုန်ထွက်ပြေးကုန်ကြပါတယ်။ရရှိဟိုကဟန်နာကိုကိုချစ်တယ်လို့ပြောလိုက်ပြီးဒါဟာသူ့ဘဝမှာပထမဆုံးပြောခံရတာဖြစ်ကြောင်းဟန်နာကိုကပြောပါတယ်။သူ့မှာညီလေးတစ်ယောက်ရှိတယ်။တလိုက်ပင်မဲ့ပေါ့။မင်းကငါ့အကြောင်းသိကျင်တာလား။တနေ့ကျရင်အကုန်ပြောပြမယ်။ခုတော့ငါရဲ့လက်ထောက်ဖြစ်လှုပ်ပေးနိုင်အောင်မလားလို့ဟန်နာကိုကပြောလိုက်ပြီးဂရီကိုကိုပြုတ်လိုက်ကြပါတယ်။နာရှိကိုကမတည်သေးပဲမေဆူဘာကလည်းဆုကဆာဆာကူရာတို့နဲ့အတူလာနေနေပါရယ်မီနာမာတိုကတော့သူ့တငယ်ချင်းမေဆူဘာအတွက်ဆုကဆာကိုအနိုင်တိုက်မယ်လို့ကြုံဝါနေပြီးဒါကိုလှမ်းကြည့်နေတဲ့သူ့ကိုတဲရူကလည်းမီနာမာတိုတတိရီရှိလာတာကိုဝမ်းသာနေပါရယ်ရော်စင်းဆန်မကောင်းဆိုးဝါအတွက်ចောင်းသားတွေကတကြားလုံးဆောင်လာပြီးကြွေးလေးရှိပါရယ်ရရှိကိုပြောင်းလဲခဲ့တဲ့တဘာဝလွန်ရဲ့ကောလာဟလာတွေကအကျိုးသက်ရောက်မှုရှိနေပြီလို့ဆိုရမှာဖြစ်ပါရယ်ဒီမာရင်အပိုင်းဆက်နဲ့စီဇန်1ကပြီးဆုံးတာပါရယ်ဆုံးတင်နှံထောင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။နောက်စီစဉ်တွေထွက်လာရင်လည်းဆက်ပြီးတက်ဆက်ပေးသားမှာဖြစ်ပါတယ်။